ကျမရဲ့အမေကကျမကိုဖះเจ้าတော်ဘူးခေါ်ပါတယ်ကျမကအမေနဲ့အတူဖះเจ้าကိုလိုက်သွားပါတယ်တရားဟောဆရာကဘာအကြောင်းတွေပြောနေတာလဲအချင်းဆိုရတဲ့သူတွေကအတန်ကောင်းကြသလားလူတွေကဘာလို့ယဉ်နေကြတာလဲတခါတလေလက်ခုပ်တီးကြတယ်ဘာကြောင့်လဲကျမကဘာမှမသိခဲ့ပါဘူးအလူငွေထက်အိမ်ငှိုက်ပြီးတော့ဖះเจ้าပြီးသွားတော့အိမ်ကိုပြန် ဒါကကျမငယ်စဉ်ဘဝကတနင်္ဂနွေနေ့တိုင်းမှာတွေ့ကြုံရတဲ့ခံစားချက်ပါအခုတော့တနင်္ဂနွေနေ့ဖះเจ้าတက်ရတဲ့ခံစားချက်ကပြောင်းသွားပါပြီတရားဟောဆရာရဲ့တရားဟောချက်တွေကိုလည်းသိရပြီးခွန်အားယူနိုင်ပါပြီတခြင်းဆိုတဲ့သူတွေရဲ့တခြင်းစာသာအတိုင်းလဲခံစားနိုင်ပါပြီအတူတူရယ်မောလို့အတူတူလက်ဝတ်ရမ်းနိုင်ကြပါပြီ ခင်ယေရှုကိုကယ်တင်ရှင်အဖြစ်ယုံကြည်လက်ခံပြီးလို့နောင်တမလွန်အတွက်လဲစိတ်ထားရပါပြီ။ဒါကတော့အခုတနင်္ဂနွေနေ့တိုင်းတွေ့ကြုံရတဲ့ခံစားချက်ပါ။